စာလံချမ်းကြီး48အငယ်1မှ3ဆင်းရဲသောသူကိုအောင်းမေ့သောသူသည်မင်္ဂလာရှိ၏ခေရင်သောကာလ၌ထိုသူကိုသာဝရဖျားကယ်နှုတ်တော်မူမည်သာဝရဖျားသည်စောင့်မ၍အသက်ချမ်းသာပြီးတော်မူသည်ဖြင့်ထိုသူသည်ပြည်တော်၌ကောင်းချီးမင်္ဂလာကိုခံရလိမ့်မည်ထိုသူကိုယံသူတို့အလိုတို့ကိုတော်သည်အတော်မူပါသူသည်နာဖျား၍တုံးလုံးနေသောအခါသာရဖျားသည်ထောက်ပင့်တော်မူမီနာ၍နေစဉ်ကာလကိုတော်သည်သူ၏အိယာရှိသမျှကိုလှံပြန်တော်မူမီအငယ်လေးမှ9ငါလျှောက်ဆိုရသည်ကားအိုသာရဖျားကျွန်ုပ်ကိုတနာတော်မူပါအကျွန်ုပ်ဒီကိုယ်တော်ကိုပြင်းမှမိသည်ဖြစ်၍အကျွန်ုပ်၌စိတ်ဝိညာဉ်ဤအနာကိုပျောက်စေတော်မူပါဟုလျှောက်ဆို၏ငါယံသူတို့ကသူသည်တည်၍သူ၏နာမသည်အဘယ်ကာလမှတိမ်မြုပ်လိမ့်မည်နည်းဟုငါကိုမနာလို၍ဆိုတတ်ကြ၏ငါကိုကြည်လာတော်သူသည်မှုသာစကားကိုပြောတတ်၏သူ၏နှလုံးသည်လည်းမကောင်းသောအကြံကိုစီးပူးသည်နှင့်ကျွတ်ဝါသောအခါထုတ်ဖို့ပြောတတ်၏ငါကိုမုံသောသူအပေါင်းတို့သည်ငါကိုရံပဲ့ပြု၍တယောက်နှင့်တယောက်တူတူပြောလျက်ငါ၌မကောင်းသောအကြံကိုကြံစီတတ်ကြ၏သူ၌အာရမအမှုရာဆွဲကပ်သည်ဖြစ်၍တခါလဲလျင်နောက်တဖန်မထရဟုဆိုကြ၏အကယ်စင်စစ်ငါယုံ၍ငါမုံကိုစားသောအဆွေခေမွန်းသည်ငါကိုချေနှင့်ကြောက်တည်းငဲ့တဆေမစတုအိုထာဝရဖျားသူတို့အပြစ်ကိုအကျွန်ုပ်ဆက်ပေးနိုင်မည်အကြောင်းအကျွန်ုပ်ကိုတနာ၍ထမ်းမြောက်စေတော်မူပါအကျွန်ုပ်ဤရန်သူသည်အကျွန်ုပ်အားမနိုင်ကြောင်းကိုထောက်၍ကိုတော်သည်အကျွန်ုပ်ကိုမျက်နှိုးတော်မူသည်ဟုသိရပါ၏ကိုတော်သည်အကျွန်ုပ်ကိုအကျွန်ုပ်ဆုံးလင်းခြင်းအရာ၌မဆ၍ကာလအစဉ်ဆက်ရှေ့တော်မှနေရာပေးတော်မူလတံဤဒေလာမျိုး၏ဘုရားသခင်ဒီဟုသောဒါဝရဘုရားသည်ကဘာဆက်ဆက်မင်္ဂလာရှိတော်မူစေတည်းအာမင်နှင့်အာမင်